ြည်စုတော်ရှင်အေကမဟာပန္တိတာမုဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မရုံကြီးဘော်တွင်20ရက်2လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောလူမိုင်းနှင့်လူလိမ်မှာထူးခြားပုံတရားတော်အဲ့တော့ဒီနေ့ဟောရမှာကလူမိုင်းနဲ့လူလိမ်မှာဘယ်လိုထူးတယ်လို့ဘုရားခင်ကိုရမေကြီးကမဲတော့ယဟန်တွေကမဖြစ်နိုင်လို့ဘုရားခင်ကိုရမေကြီးကလူမိုင်းနဲ့လူတွေမှာဒီလိုထူးကွာဆိုတဲ့အကြောင်းကိုရှင်းလင်းပြီးကာလနိဗ္ဗာန်ဘက်ကတန်ရုပ်ပါဠိတော်မှာဟောပါတယ်ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေကိုဘုန်းကြီးတရားဟောနေတာဗာယေရှုမှပြောလို့မဟုတ်ပါဘူးလူလိမ်မှာဖြစ်ပြီးသံဃာစကံတပ်ပါရေတော့ဆိုတဲ့စိတ်ထားနဲ့ဟောနေတယ်အားလုံးကဓမ္မတွေလူလိမ်မှာဖြစ်ပြီးကာလဥပိ္ပနာဘေးသိဘေးဘေဘေးတွေသိရပါစေတော့ဆိုတဲ့စေတနာနဲ့ဟောနေ။ဟောလို့ရဓမ္မတွေလည်းနားလည်အောင်နားထောင်ကြပါနော်။နားလည်အောင်နားထောင်ပြီးကြတာကဲလူလိမ်မှာဘယ်လောက်လောက်မှာတုံးလို့သိလာလို့ရှင်လူလိမ်မှာအလုပ်ကိုတခါတည်းလုပ်ကြလိုက်ပါ။ဘာလုပ်အောင်လူလိမ်မှာအလုပ်ကိုတခါတည်းလုပ်ရမယ်ဆိုလို့ရှင်ဂိုင်းတာဖြင့်တရားဓမ္မတို့ရန်နေဘုရားခင်ကိုရမေကြီးကသာသီပြီခြေရွန်ကျောင်းမှာမေးတယ်မေးတဲ့အခါကျတော့လူလိမ်မာနဲ့လူမိုက်ဘာသူကရုံกว่าဆိုတော့တပည့်တော်များတော့မပြောတတ်ပါဘူးခင်ဗျာလို့ကိုဖြေရအဲ့ဒါရန်နေပဲဆိုတာမှတ်လိုက်ကြမှာ။ရန်နေကိုကတပည့်တော်ပြန်ဘယ်လိုမှမပြောတတ်အောင်ဖြစ်ပါလေခင်ဗျာလို့ပြောကြတယ်ဒကာရမတို့ရန်နေတောင်မလျှောက်တတ်တဲ့ခစ်ပြတ်သွားတယ်နော်အဲ့တော့ဘယ်နဲ့ကြောင့်ဖြစ်ရကြုံလို့မေးတဲ့အခါကျတော့ခင်ဗျားကလည်းပွင့်စားရန်တွေကလည်းဖြစ်စားဆိုတော့တကယ်တို့မမြတို့နားလည်ဖို့ဒါဖြစ်ရဖို့အကြောင်းလွယ်ကူပါခင်ဗျားဖြစ်မှဒါရင်လည်းဥပဒနာကပေါ်လာရင်ခင်ဗျားဖြစ်မှလည်းဒီပုဂ္ဂိုလ်တွေကရန်တွေပါတွေကဖြစ်ကြအကုန်အသိတွေကြီးဆိုရလို့ရှိရင်လွယ်ပါခင်ဗျားကလည်းသေတပည့်သားကြီးတွေကလည်းအသိတွေဆိုတာကအရှင်ဘုရားဘယ်နှကြောင့်အသက်တွေလို့ဆိုရပါလိမ့်မလဲလို့မေးတဲ့အခါကျတော့မှကတ္တဗ္ဗဘုရားလက်ထက်ကစပြီး꿰လာလိုက်တဲ့ဒကာဓမ္မတို့ဝိပဿနာဉာဏ်တွေလူတိုင်းမှာလည်းလူမိုက်ထူးတဲ့ကိုဘယ်လိုထူးအောင်လုပ်ရမလဲဆိုတော့စခန်းတွေနေလန်းတွေ꿰လာလိုက်တာဘောမဘုရားဘောလာမှပဲသူပြောမှပဲသိရတော့မယ်ဆိုတဲ့အသေးပဲရောက်ပါတယ်လို့ဆုံးတိုင်းတို့ကိုတို့မှတ်ရလိမ့်မယ်ကဲဓမ္မတို့ကတ္တဗ္ဗဘုရားလက်ထက်ကနေပြီးဒီကာလ꿰လာလိုက်တယ်ဒီကြားမှာအခုဘုရားနဲ့တွေ့မှာဖြစ်တဲ့ယန်းတွေတပည့်တော်များမလျှောက်ထားရပါဘူးဘုရားလည်းကိုဖြေယူပါဘလို့ငါကြာသွားတယ်ဆိုတာသဘောကျကြမြေကြီး73မိုင်ဆမ်းမြရေးတဲ့မှာဘုရားသူ့ပွက်မှာဘူးကတ္တဗ္ဗဘုရားပွင့်တော်ပြီမြေကြီး73မိုင်လောက်ဆမ်းမြရေးတဲ့တော်မှာခေါရမဘုရားကပွင့်တော်ဒီကြားမှာရှင်ဥပဒနာကုန်꿰အဲ့တော့ယန္တေကတော့ခုမှဖြစ်တဲ့ယန္တေကတကယ်တူကိုမြရှူလို့ရှောက်တတ်ပါ့မလားဟဲ့လူမင်းနဲ့လူတွေမှာဘာသူတို့ကွာတပည့်တော်များမရှောက်တတ်ပါဘူးဘုရားရှင်များပြောမှသိရမယ်ပုဂ္ဂိုလ်ဖြစ်ပါတယ်လို့မတော်နိုင်တော့ပေါင်းကိုတို့ဒီတိုင်းရှောက်ပြတ်အဲ့တော့ဒီဃာဓမ္မတွေမှာလည်းဘုရားရဲ့ပြိဋ္ဌိဗန်ဆံတော်ရံလည်းပေါင်းဆောင်900ဆိုတော့ကြော်သွားတဲ့အခါကျတော့ကိုမေမိဘသင်္ဍာရင်းနဲ့ကိုယ်ချင်းကုန်ပြီးကလာနေကြတော့မယ်ဆိုလို့ရှိရင်အများကြီးချွန်းချက်ကြံရသေးတယ်ဆိုတာမှတ်လိုက်စမ်းပါနော်။ဒါကြောင့်လည်းခုဆရာသမားကဘယ်ကျေးဇူးမှမပြောပါဘူးတရားဓမ္မတွေသံဃာကိုဉာဏ်နဲ့ကိုဖြတ်ပြီးကလာကိုဒုက္ခကိုသိမ့်ပါစေဆိုတဲ့စိတ်ထားနဲ့ဟောနေတယ်ဆိုတာကိုသဘောကျ။ဘုန်းကြီးကလည်းဤတော့ပြောရပါတယ်တရားဓမ္မတို့သိမ့်ရမှာတော့ကိုဉာဏ်နဲ့ကိုဒုက္ခသိမ့်ရမှာ။မလုပ်ကြဘူး။ဒါရင်ဒါဖြင့်ဘုရားခင်ကိုရမေကြီးကမင်းတို့မေးလို့မရလို့ရှင်းကွာမှာပဲရှင်းပြပါမယ်ဆိုပြီးဘုရားခင်ကိုရမေကြီးကရှင်းပြရှာတယ်နော်။ဒါရင်တရားဓမ္မတို့ပုံစံကြည့်မှာပူရှင်းမယ်ဆိုတာမှတ်တယ်နော်။ပုံစံကြည့်ကြတာပေါ့။ဘတ္တဝါစအဝိဇ္ဇာတဏှာကဘတ္တဝါစဘတ္တဝါစဝိဇ္ဇာတဏ္ဍာဝိဇ္ဇာတဏ္ဍာကစနော်ဒါပြန်ရဓမ္မတွေလူမိုက်မှာလဲတတ္တဝါစဝိဇ္ဇာတဏ္ဍာကပဲလူလိမ်မှာမှာ
သူလည်းတော့ပါပဲကိုသူလည်းတော့ဆိုတော့ဘယ်နဲ့ဆိုကြပါ့မလဲ။ဒါရင်တရားဓမ္မတို့လူငယ်မှလည်းသတ္တဝါစဝိဇာတနာကလူလိမ္မာမှလည်းသတ္တဝါစဝိဇာတနာကဆိုတော့အလားဟာအတူတူပဲစကံသိမ့်မှထူးကြလိမ့်မယ်လို့မှတ်ရင်ရှိတော့အလားမှာဖြင့်စကံသိမ့်မှတော့ဩဒါဖြင့်ဥက္ကမောင်ကြီးသေသေးချာချာမှတ်မှဖြစ်တော့မယ်။ဥက္ကမောင်ကြီးပဲကလာတော့ဝိဇ္ဇတနာကလာခဲ့ပါတယ်ဘုရားဖြေမရှိဘူး။ဥက္ကမောင်ကြီးပဲကလာတော့ဖြေမ။ဒါဖြင့်လူလိမ္မာမှာလည်းဝိဇ္ဇတနာကစတယ်။အဲလူမိုက်မှာလည်းဝိဇ္ဇတနာကစတယ်ဆိုလို့ရှိရင်ဖြင့်စပုံချင်းမှာမောင်းဆွမ်းနိုင်တော့မောင်ကိုတို့ထူးသေးတယ်။ဟောဒါဖြင့်မထူးတာကိုလာဝင်တူပါရဲ့သားနဲ့စကံသိမ့်မှုကွာတာကိုဘုရားဟောတော့မှာပဲဆိုတာမှတ်လိုက်စမ်းပါမှန်ပါဗျာလာဝင်ရင်တော့စကံသိမ့်မှုကြမှန်ပါဗျာအဲဒါကြောင့်ယနေ့ဒကာရမတို့လူမျိုးလေးမနဲ့လူမိုက်ဒီကားလို့ဆိုရင်ကွာတဲ့လူမိုက်လဲအဝိဇ္ဇာတဏ္ဍာကစတာပဲဆိုတော့အဝိဇ္ဇာပြစ်စရာသင်္ခါရမလားဘူးအဝိဇ္ဇာပြစ်စရာသင်္ခါရဒါကဒကာရမတို့မှတ်ဒဂရမရမကလူတွေမှာလို့ဆိုလိုက်သမ်းပါအောင်အဲ့တော့သင်္ခါရဆိုတာတဏှာပါပဲကုသိုလ်သင်္ခါရရဲ့အကုသိုလ်သင်္ခါရရဲ့နှစ်ခုတွဲရဲ့ကျင်နေပါလေပုံများပြီးသင်္ခါရအပုံများပြီးသင်္ခါရအာနန္ဒပြီးသင်္ခါရဆိုတာစာလုံးသုံးနေရှုပ်နေမှာဆိုလို့ကုသိုလ်သုရောင်းတဏှာဘုံဘောအမြတ်တဲ့တဏှာဒါကဟိုဒါပြင်ဝိဇ္ဇာပြစ်စရာသင်္ခါရနှစ်ခုနော်ကဲသင်္ခါရကြောင့်ဒဂရမရတာအတိတ်ဘဝဆိုတာကရှင်းမှာရှင်းတဲ့အခါကျတော့ဒီဘဝမှာသင်္ခါရပြည့်စရာဝိညာဉ်ငါလို့ဆိုညာတော်လဲဒဂရမရကမှတ်လိုက်တယ်ခန္ဓာ၅ပါးပေါ်လာတယ်လို့မှတ်လိုက်လူလိမ္မာမှာဘယ်နှပါးပေါ်လာပါလဲဟောသူလည်းအဝိဇ္ဇာသင်္ခါရကြောင့်ခန္ဓာ၅ပါးပေါ်လာပဲလို့ခန္ဓာ၅ပါးဆိုတာကတရားနာနေတဲ့ဒဂရမရိဆိုင်နေတဲ့ခန္ဓာ၅ပါးရှင်းမလားဒါဖြင့်ဒီဒကာဓမ္မတွေလူလိမ္မာဖြစ်မှာပုဂ္ဂိုလ်နဲ့အစအဖာအတူတူပဲအဝိဇ္ဇာသင်္ခါရခန္ဓာ၅ပါးရှင်းညာကဲလူမိုက်ကြီးဒီဘက်ကစကြပါဦးလူမိုက်လည်းဒကာဓမ္မတွေဒီဘက်ကဒီတိုင်းမှတ်ကြပါအဝိဇ္ဇာသင်္ခါရကြောင့်လူမိုက်မှာလည်းခန္ဓာ၅ပါးပဲလာပါလာဘုံမှာမတူကြဘူးလူလိမ္မာဖြစ်မှာပုဂ္ဂိုလ်မှာအဝိဇ္ဇာသင်္ခါရခန္ဓာ၅ပါးလူမိုက်ဖြစ်မှာပုဂ္ဂိုလ်မှာရောဘာသူကလုံးกว่าတဲ့လာဘုံမှာအတူတူပဲกว่าရမ်းလို့ရဆိုတော့တပည့်တော်များတော့မပြောရပါဘူးခင်ဗျာတဲ့ရှင်တရားဟောမှပြောမှသိရမှာပါပဲတဲ့ဘယ်နဲ့ကြောင့်လဲဆိုတော့ကတ္တဗ္ဗဘုရားလက်ထက်ကဝင်လိုက်တာအခုရှင်ဘုရားလာမှပဲဒီတရားတွေဒီလိုသိရတော့မယ်ဟောမှသိရမယ်ပုံကိုယ်တွေဖြစ်လေတော့ကြောင့်လူမိုင်းနဲ့လူတွေမှာတပည့်တော်ဘာသူတယ်ဆိုတာအရှင်ဘုရားမလျှောက်ထားနိုင်ပါဘူးဆိုတာကိုသိပြီးဖျက်ချောက်ပါသာဝိပိဒေရွန်ကျောင်းမှာယန္တိမေးလို့နော်။ gain ဒါဖြင့်ဓမ္မတို့လူမိုက်မှာလည်းအဝိဇ္ဇပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုတဲ့ခန္ဓာ၅ပါးမလာဘူးလား။လူလိမ္မာမှာရောအဝိဇ္ဇပစ္စယသင်္ခါရပစ္စယဝိညာဉ်ဆိုတဲ့ခန္ဓာ၅ပါးမလာဘူးလား။ဟာဒါဖြင့်မောင်နှိုင်းမောင်ကိုတို့လာကုန်အတူတူပါလား။ဒဂရမတွေလာဘုံပဲနေပါလေလာဘုံတူတူပဲတဲ့ဒဂရမတို့ဩတူတော့တူကြပြီအဲ့တော့ဟောတဲ့ဒီဟာရင်တူလာမဟုတ်သေးဘူးတဲ့သစ်တင်တူလာရှိသေးတယ်ဒါတော့ဒဂရမတို့ကခန္ဓာ၅ပါးပဲမှတ်တယ်တော့ဇလုံးနဲ့နော်ဒါကပြရရရှိတယ်ဒဂရမတွေကဲလူမင်းနဲ့လူရင်းမာရင်ခန္ဓာ၅ပါးရတာကျင်းတော့သူးရရခန္ဓာ၅ပါးရတာကျင်းမှာလူမင်းလည်းဒါလူရင်းမာခန္ဓာ၅ပါးဒုက္ခသစ္စာတရားပဲရဒီဘက်ကလူမင်းမှာရောခန္ဓာ၅ပါးဒုက္ခသစ္စာတရားသံခေတိနာပြင်စုပါရဏေခန္ဓာပြီးဒုက္ခဆိုတဲ့ဒီဒုက္ခပဲရတာပဲဆိုတော့သိကြပါလားခိုင်းတာဖြင့်ဒါကဒဂရမတွေအတိတ်ဘဝကဖြစ်ခဲ့တဲ့ဝိဇ္ဇာသင်္ခါရဒါကပြစ္ဆုတ်ဘံဘဝအစလို့ဆိုရင်လွဲပါ့မယ်။ဒါယခုဘဝဒဂရမတွေအစနော်။ခန္ဓာ၅ပါးတွေမြေပေါ်ကောင်းတဲ့ပြိဋိဒိနေတယ်ဆိုတာသဘောကျတယ်။အဲယခုဘဝအစခန္ဓာ၅ပါးဘဝရ။အ
Now, what are you saying? They got a vision at the car. Senior, they got you, Wally. Who was I? And then, all right, think of this year. Winion and so well. Winion, so well. But this is a whole while, you move. Winion, be mine in it. You let go. And then, now, I've been so got up and bored it. Been so got up and what kind of in the bubble? Think of this year. Winion, I look at so they can hang out up or they look at a maria. Sister and them and Patawa, look at the great part. Hello, you win in a bolo. Oh, look at winning on an hour bola, we saw. Kain turu di kala cinti yang biri kala lajar eh kajar eh cinti. Kalau malu, wujud biru naik usaha sini na boleh kajar eh cinti turu jema mupa leka. Sekung sabri jayu beja budi seku wujud nani malawi. Tengah ni ni fado fado di sia, duka wirna, ubeka wirna, kau malawi. Oh, dahkan. Lumai mara, luli mara mara kerana mara. Wira mana semua kanjara. Bukan begini nak balu balik. Kita kata balik. Ibu ko mara wira si ni lede. Di nanti pada pada bija tu kau wira na ubek kau wira na sila wira na semua kanjara boleh. Kacian kerana mara. Di nanti wira na semua wira na itu tarik balok, dia tarik balok. Lumai malah di bawah jam dia ada tiga, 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 tiga jam jam. Lulai mama, tiga, tiga, tiga. Sekarang malah lulai mama, tiga, tiga, tiga. Sudah tiga jam lah. Kain dah jen. Kamiaru macam apa sih pak? Kamiaru kau nak kanjara duka wih nampau lah. Macam kau nak kanjara duka wih ni ko? Allah jaga kanjara ubi kau wih nampau. Oh, dia berikan apa barang itu? Ya kulo bodi ka. Ya kulo bodi ka, jadi ya kulo jam macam dah. Lulamnya berada di sini sejauh itu ya. Siapa lah? Okay, tapi, bukan mami bau ni biasa macam tu. Lumai nak lulu mami ni yang mama tuju. Tuju ya lari kat rumah. Mama tuju tu. Benda yang macam tu, labu mami lulu sebiji, kanza labu mami. Macam mana ini orang boleh lulu macam ni? Lulai mana kanjar bunga? Wena doma ni ni raba. Wena doma kanjar biri kala. Wena kanjar ni ni raba. Senang hulu apa? Eh lulai mana kala? Wena doma le kanjar ni raba. Senang hulu apa? Dah ni. Sekarang mana? Lulai mana? Lumai tiga le senang. Hoi jadi siapa dengar ada dengar ada siapa? Wena na. Tiga ni bi. Di fasa bi siapa? Wena jaw. Aduh, buat salik jaw. Kebawa aja, maju jauh lah. Jaga hati buah, tisu bangguah macam ini ber. Rekrini bi bimai jauh le, kajau jin kau nak kanjau le, wiranam bau lah. Macam nak kanjau le, tu kau wiranau. Allah sah kanjau le, ubah kau wiranau. Eh, lulu mama le jauh borah berikan ramal, lulu mai mama. Kansinya. เนี่ยดีเลยโอ้ดีจ้าลูกเลี้ยงมาเนี่ยลูกไม่เป็นมาชูดีกว่าแล้วสุดาอุกมังเชียงกว่าเดี๋ยวเราไปลงเชียงยาวละลูกเลี้ยงมาเนี่ยลูกไม่เด็กกูเชียงยาวชูดีเหรอชิบปงเจียนดูดูว่ามันเหนื่อยละใครจะเป็นดีลูกจะดูโอ้เด็กอะไรมาลูกเลี้ยงมาเนี่ยลูกไม่ดีกันเลยเฉลี่ยเชียงเชียงดูไปแล้ว การมาเราดีเลยเด้งเวรนาบีเสียแต่นาบกุบาลีมาตัวเบ้ดูว่าเราเวรนาบีเสียปีนี้เราบกุบาลีนี่แม่นักชูละนี่แย่เวรนาบีเสียลุลัยมามาลุลัยมามาเราแก่เรามาลุลัยมาได้เด็กปีนี้ละเนาะดีกว่าลุไม่ได้มาเราเวรนาบีเสียโอ้ดีกว่าสักดีกว่าสักดีกว่าสักที่เราดี ตัวเจ้าดีกว่าเจ้าดีกว่าเรามาดูโอ้ลูกมันลูกไม่ดีกว่าเลยเฉลี่ยเช่นลาบุมาเป็นเด่นเนี่ยตรงนี้จังหวะจูดูเบ้ส่วนนี้เจ้าเด่นเนี่ยตรงนี้มางามาลาชูมันเป็นอะไรเนี่ยมองกูรู้เบ้ดูงามาแล้วลูกมันมาแล้วเวรงานแล้วก็ปีนี้ปีนี้ที
လူမိုက်မှာတော့ဝေဒနာပြည့်စရာဟောဒီကစားတကောဒီကစားတကောဆိုတာဒီကစားပြီးထူးခြားတကောဆိုတာဒကာရမတို့ပေါ်လာပေါ်ရဲ့ဦးလားအင်းငါငါတော့ဘယ်ကစားပြီးဥက္ကမောင်ပေါ်ရဲ့လားမောင်ရဲ့ရှင်တို့ဘယ်ကစားထူးတော့မှာအင်းဒီနဲ့သုံးလေးမှာဒါဖြင့်ဒကာရမတို့သာနာနိုင်တဲ့အော်ငန်းနံပါဖြစ်အောင်လူလင်မဖြစ်ခြင်းငန်းနံပါမှာလူမိုင်းနဲ့မတူအောင်လုပ်ရလိမ့်မယ်တပည့်ပြလူမိုင်းနဲ့မတူအောင်ဘယ်နံပါမှာလုပ်ရငန်းနံပါမှာလုပ်ရငန်းနံပါဝေဒနာဖြစ်เสียရှင်းတတ်ပလားလူမိုင်းဆုံးဆောင်တိုင်းကံလျာခရီးတဲ့ဖြစ်ခြင်းလို့ရှင်းပြဝေဒနာဖြစ်เสียဝေဒနာဖြစ်เสียတဏဝေဒနာဖြစ်เสียဒေါသဝေဒနာဖြစ်เสียမောဟမလာနိုင်ဘူးလားဒီနောက်ကလောဘဒေါသမောဟဘုံမလာနိုင်ဘူးလားလူငါကတော့ဝေဒနာဖြစ်เสียဩဒုက္ခမှာဖူးလာတယ်နောက်ကတရားဓမ္မတွေထူးကြရလားဒါခင်ဗျားတို့ရှင်းရှင်းလင်းလင်းပြနေပါလေလာဘုံမှာအတူတူပဲသံဃာခရီးဆုံးတဲ့နေရာမှာကြွားချားတယ်ဆိုတာတရားဓမ္မတို့အခုပုံချပြတဲ့ဖြင့်တော်တော်ရှင်းကြပါလားတောင်းကြီးဒါဖြင့်ဒီပုဂ္ဂိုလ်ကတော့ဒကာဓမ္မတော့လူမိုက်ကိုပြလူမိုက်ဆိုတော့ပြည့်တဲ့တိုင်းလေဝေဒနာပစ္စယတဏှာတဏှာပစ္စယဥပါဒါနဥပါဒနာပစ္စယသမ္မာဘောပစ္စယဇာတိဆိုတော့အနာဂတ်ဘောဆက်ဆက်ဘူးလားတဏှာလာတဲ့အတွက်ဇာတိဆိုတာမရမကြောင်မဆက်ဘူးလားဒါဖြင့်မလာရောအော်လူမိုက်ကနောက်ပြည်တွေနေတယ်ရှင်းညဘယ်လိုမှတ်ကြလူရင်းကားတော့ဝေဒနာကိစ္စရာပညာတွေလာတော့ကြောင့်ဓနာကမလားဥပါဒနာမလားကံကရောကံကမလားပဲနဲ့ဇာတိနောက်ပြည်တွေကရှင်းညရောအော်ဒါဖြင့်ဒုတိယဘုန်းကြီးကတို့ဘောပါရှင်းပြတဲ့ဥစ္စာဒီအမှန်တမ်းထူးထူးခြားခြားပါလားလို့မှတ်ရှင်တော့တူတူမှတ်ရှင်တော့ဒီနာမှာတစ်ချက်မှတ်လိုက်ဝေဒနာပစ္စယပညာမှာတစ်ချက်မှတ်လိုက်ဝေဒနာပစ္စယတဏှာမှာတစ်ချက်မှတ်လိုက်လူမိုက်ကတော့ဝေဒနာပစ္စယလူလိမ်မာကတော့ဩော်ဒါကဘလုစကံကွမ်းတာတော့မှတ်လိုက်ကြမှာဘယ်လိုမှတ်ကြမလဲဘလုစကံကွမ်းတာဒီတရားဓမ္မတွေတော့ရှုဝုံနေတော့ပြရအောင်မယ်အဲ့တော့အကျဉ်းချုပ်ကလေးဗျာတပည့်တို့ပပရစီအောင်လို့တရားဓမ္မတွေကပြောလို့ရှင်ဖြင့်တဲ့သူ့ပါဠိတော်အတိုင်းဆိုလို့ရှင်တရားဓမ္မတွေဟောဒီလူမင်းမာကနောက်ပြိပိမနေဘူးရှင်းမလားဟောဒီလူမိုက်ကနောက်ပြိပိများစွာနေမယ်ထူးကြလူမင်းမာကတော့နောက်ပြိပိမနေဘူးနော်လူမိုက်ကတော့ဒါကြောင့်ဘုရားခင်ကရုဏာကြီးတွေကလည်းအဲလူမနဲ့လူမိုက်ဘာထူးတုံးกว่าဆိုတော့ဒကာဓမ္မတို့အခုငန်းနံပတ်ကိုလည်းထူးခြားလို့ငန်းနံပါတ်ထူးခြားတဲ့အတွက်နောက်6တွေ9ပြိဋ္ဌေနေမှုအုံမှုတေမှုတွေရာဒကာဓမ္မတို့မလာဘူးလားလူမိုက်ကတော့လူလင်မာကငန်းနံပါတ်တင်ဆုံးငန်းနံပါတ်နောက်ကနေပြီးဒီကလာကျင့်ကြံတဲ့ဓမ္မစရိယာလုပ်လိုက်မလိုက်ဘူးလားဒါပေမဲ့လူတွေမှာတော့ပြင်ပညာလိုက်လာတယ်ဆိုတော့ကြောင့်ဝိပဿနာရှုတယ်သဘောကျလူတွေမှာကဘုဖို့ကဝေငါပစ္စယတဏှာဆိုတဲ့သစ္စာမူလာပါဝိပဿနာမလာဘဲနဲ့တဏှာဆိုတဲ့သစ္စာမူကြီးမလာဘူးလားတဏှာနဲ့သစ္စာမူလာတော့ဥပါဒံဆွဲလမ်းမှုကဆွဲလမ်းမှုလာတော့ကံကရောအဲဒါဖြင့်ဒီလူမိုက်ပြိတ္တိနေပြီတော့ကမ္မဘဝပစ္စယဇာတိဆိုတော့ဒကာဓမ္မတွေပဲစဉ်းစားတာပေါ့ဩဒီဇာတိဆိုတာဘာဇာတိပါလိမ့်မလို့လို့မေးတဲ့အခါကျတော့ငရဲဇာတိငရဲပြိတ္တိလည်းဆိုနေတာပြိတ္တာပြိတ္တိရောနတ်ပြိတ္တိဗြဟ္မာပြိတ္တိအင်းဘာသစ္စာတွေသူကဒုက္ခသစ္စာဝေဒနာနောက်ကတဏှာလိုက်တဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာပြန်ရဒဂရမကဝေနာနောက်ကတဏှာလိုက်တဲ့ပုဂ္ဂိုလ်ကဝေနာနောက်ကပညာလိုက်တဲ့ပုဂ္ဂိုလ်ကဒုက္ခသစ္စာဇတ်သိမ့်ဝေနာနောက်ကပညာလိုက်တဲ့ပုဂ္ဂိုလ်က
တယ်လေထူချတာဟောတော့နိုင်တော့မောင်ကိုလိုပဲနေတယ်ပြီအလာမတူညာတယ်လေတန်တရားခီးဆုံးတာကွာရှားကြတယ်ဆိုတော့ပေါ်လားအလာမတော့ဖြင့်အင်းတရားဓမ္မတို့အသွားကြတော့ကိုတူကြရတာမတူဘူးတဲ့ခီးဆုံးတဲ့ပုဂ္ဂိုလ်ကတစ်မျိုးခီးမဆုံးတဲ့ပုဂ္ဂိုလ်ကမချမ်းသာဘူးလားဩဒါတွေသိရတယ်တရားဓမ္မတို့သိပြောပြီးလို့ဥက္ကံမဆုံးဖြစ်ချက်ချက်သမ်းပါဒါကဘုန်းကြီးကသယုတ်ဆောင်ပြီးဒီကလာအကိုကျပြနေတာလားဘုရားကလူမိုက်တဲ့လူတွေမှာဘာသူ့လို့မင်းသူ့ဘုံကိုပြီးတော့မှတော့ပြအောင်ပြောပါဆိုလို့ဘုန်းကြီးကပြောရတာပါလူမိုက်ကဝေဒနာနောက်ကပညာဥပဒနာပညာဥပဒနာမလိုက်ခဲနဲ့တဏှာလိုက်ရှင်းညာလူတွေမှာပညာဝေဒနာနောက်ကဘာလိုက်ဒါဖြင့်မင်းလည်းကိုယ်တော့ရင်းရံထူးထူးလေးမှတ်လိုက်တာ။အော်၊ तू ကကြက်မှုလိုက်တယ်။ तू ကကာယမှုလိုက်တယ်။သဘောကျ။လူတွေမှာတော့ तू ကမကြက်မှုလိုက်တယ်။ဒီလိုပဲပြောကြပါသေးတယ်။သဘောကျလား။လူတွေမှာတော့ဝိညာဏက။အေး၊ပညာဆိုတဲ့ကြက်မှုကြံမှုမလိုက်ဘူးလား။ဘယ်လိုလိုက်ကြတော့ကျင့်မှုကြံမလိုက်ဘူးဆိုတော့အကျင့်ကိုကျင့်ကိုမကျင့်တော့ပါဘူးဗြဟ္မစရိယအကျင့်ကိုမကျင့်တော့ပါဘူးဆိုတော့မကျင့်တော့ထုံးကြံတယ်ပြိဿသမုပ္ပါမသွားဘူးလေ။ဒီအရကပြိဿသမုပ္ပါမဖြတ်လိုက်ဘူးလား။ gain ဒါဖြင့်ဒကာဓမ္မတို့လူလိမ္မာနဲ့လူမိုက်တွေကားလို့ရှင်ဖြင့်ကျင့်မှုနဲ့မကျင့်မှုမှာချူချားလျက်ပေါ်သွားပြီ။ဘယ်နည်းနဲ့ပေါ်သွားပါလဲ။ကျင့်မှုနဲ့မကျင့်မှုကွာကြတယ်ဆိုတာတရားဓမ္မလို့ရှင်းရှင်းလင်းသိပြီလားဒါဖြင့်လူချင်းလူမမူကွဲရသေးတယ်ဘာကြောက်လူချင်းကလည်းဒီကြောင့်ပြူတယ်တရားဓမ္မလို့ဒီခန္ဓာငါးပါးရတယ်ဒီတယ်ဟောတပိစေဝေဒနာတွေဖြစ်တာရောအေးလူမလည်းဒီတိုင်းဝေဒနာသုံးပါးခံကြတာပဲလူမိုက်ကောအဲတော့ဝေဒနာနောက်ကပညာလိုက်တာကပညာဆိုတာအတော်နိုင်မှာကိုယ်တော်မှကျက်မှုလိုက်ရှင်းမလားကျက်မှုလိုက်တယ်နော်ဥက္ကမဘာလိုက်ပါလဲဥပဒါကိုလူမကြတာတရားဓမ္မတွေကျက်မှုမလိုက်ဘူးတော့ပြိဿသုံးဥပဒါအတိုင်းစုံသွားတဲ့အတိုင်းတောက်လျှောက်ဆွေးသွားတာတပည့်ကြဘာဖြစ်သွားလဲပြိဿကောဖြတ်တဲ့တရားပါတဲ့ဒါဖြင့်သူ့မှာဖယားမပေါ့လူမိုက်မှာလူလုံးကအဲဘုရားဘွင့်တယ်ဆိုတော့ဘုရားဘွင့်မှာဥပဒနာပေါ်တာကိုဒီမှာဘုရားဘွင့်တယ်ခင်ဗျားတို့ဥမာအခုက1500ကျော်ကျော်လေးရှိတယ်နောက်1500ပြော့ပြော့ကျန်သေးတဲ့ထောင်းတော့ဒီမကျင့်လို့ရှိရင်သုတ္တန္တမှာဥက္ကမဘုရားဘွင့်မပွင့်မပွင့်ဘူးဆိုတော့သိကြပါလားဟောင်းလေးဒါဖြင့်ကျင့်တဲ့ပုဂ္ဂိုလ်မှာတော့ဖြင့်ဘုရားပွင့်တယ်ဆိုတဲ့ဥစ္စာကတရားဓမ္မတို့တခြားရယ်လို့အောင်းမယ်ဘုရားပွင့်မှာဥပဒနာပေါ်လို့ဥပဒနာလုပ်တဲ့ပုဂ္ဂိုလ်များပါတရားဓမ္မတို့ဒီသေးသေးချာချာကလုပ်ကြပါဒါကိုယ်တန်တန်ဘုရားပွင့်လို့တန်လျာခရီးပတ်တဲ့ခရီးအဆုံးပတ်တဲ့အလုပ်ခွဲဆိုတော့ဖြင့်သေးသေးချာချာမှတ်ရလိမ့်မယ်သဘောကျဟောတာဖြင့်ဘုန်းကြီးတရားဓမ္မတွေကိုအားလုံးမမြတ်တာရှင်းထားပြောပါတယ်မသေးကြနဲ့ဟုတ်တားရလို့ရှင်ထားကြအောင်ခင်ဗျားတို့တဏ္ဏသာဝနာနဲ့ရှင်အောင်လုပ်လိုက်ပါအောင်ဟောရိုက်ဟောရိုက်ရှင်းကြရလားရှင်းပါဗျာယမနာယေကြီးကိုပြောနေတယ်ဆိုတာကပေါ်လားဒီကျင့်မှုလေးမှမကျင့်လိုက်ရသေးဘူးဆိုလို့ရှင်ဖြင့်တရားဓမ္မတို့စွတ်တော့ပရိစ္ဆေသမုပ္ပါဒ်ဆိုတဲ့ပရိစ္ဆေသမုပ္ပါဒ်ဆိုတဲ့ဒီခန္ဓာနဲ့ဟောခန္ဓာဆက်တာဆိုတာပရိစ္ဆေသမုပ္ပါဒ်ဆိုတာဘာလဲဟောအတိတ်ခန္ဓာနဲ့ဟောတယ်ဗျအဝိဇ္ဇာကလည်းသင်္ခါရခန္ဓာဒါတွေကလည်းသင်္ခါရခန္ဓာတွေထားပါတော့နော်ဒီကံအတိတ်နဲ့အတိတ်ခန္ဓာတွေနဲ့ပြိစ္ဆုပန်ခန္ဓာသွားချက်သဘောကျပြိစ္ဆုပန်ခန္ဓာဒါပါပဲဒါပြိစ္ဆုပန်ခန္ဓာထားပါတော့ဝိညာဏသရဏဖသဝေဒနာနော်ဝိညာဏသရဏဖသဝေဒနာတွေထားလိုက်ပါတော့ဝေဒနာသုံးမျိုးပါတယ်ဆိုတော့ဒီပြိဒါထားတော့ဘယ်ဟာမှာလဲပိစ္ဆုပ္ပန်ခန္ဓာရှင်းရှင်းကြီးကြီးမှာပေါ်ပြီးဒီကံဒီခန္ဓာနောက်ကပညာလိုက်နေ
လူလိမ်မှာကဒီခန္ဓာနောက်ကဒီပုဂ္ဂိုလ်ကြတယ်ဒီခန္ဓာနောက်ကတဏှာလိုက်သဘောကြတဏှာဒိဋ္ဌိမလိုက်ဘူးလားဒါဖြင့်လူလိမ်မှာခန္ဓာငါဒါခန္ဓာငါးပါးဒီနေရာသွန်လိုက်ကြဆိုခန္ဓာငါးပါးဆိုတော့ဝေဒနာပါတော့ပါဘူးနော်အဲဒီနေရာတော့လူမိုက်ခန္ဓာငါးပါးနဲ့လူလိမ်မှာခန္ဓာငါးပါးရောက်ဝင်ပါခြားနာကလေးရောက်ဝင်မတူဘူးနော်ရောက်ဝင်တော့ပြန်ငါးငါးကြီးပဲဆိုတော့သိကြကြဩော်ဒါဖြင့်လူမကျန်တာကတော့ဖြင့်တရားဓမ္မတို့ကိုယ်တဏ္ဍာကိုနှစ်သက်ခင်တွဲတဏှာဥပါဒံကံလာတယ်ဘောကြကိုယ်ခန္ဓာခင်တွဲတဲ့တဏှာဥပါဒံကံဒါဖြင့်သူပရိစ္ဆေသမုပ္ပါဒိအနာဂတ်ဘဝဇာတိဇရာမရဏနဲ့ဆက်ဆက်ဩလူမိုက်ကဒကာရမသုံးဘဝဆက်ရှင်းမလားအတိတ်ဘဝဒါကပါလားပြစ္ဆုတ်ဘဝဒီဘက်မှာဇာတိဇရာမရဏဆိုတော့အနာဂတ်ဘဝသဘောကြဇာတိဒီဆက်ရမပါဒကာရမတို့ဒီနှစ်ယောက်ပြန်နေရတဲ့ဒီဟာလေးတွေလည်းမလောက်တော့မလောက်တော့ကဲသဘောပါကြဒါဖြင့်ရှင်းရှင်းလေးနဲ့ဝိပဿနာမပေးခင်ဒကာရမတွေဒီအကြနာသိအောင်လူလိုက်မိုင်းနဲ့လူလိမ်မာပြီးဘာသူကလုံးမေးလို့ချင်းလူမိုက်ကသုံးဘဝဆက်တယ်ဗျာပေါ်ကြလူမိုက်ကလူလိမ်မာကနှစ်ဘဝတင်ဆက်သိမ့်တယ်ဗျာပေါ်ကြဝိဇ္ဇာပြည့်ချာတဲ့ညာလာပြည့်တဲ့ဒီခန္ဓာငါးပါးမလားဗျာဒီခန္ဓာငါးပါးတော့ကပညာလာလိုက်တဲ့နောက်ကံတဲ့အနာဂတ်ဘဝတွေလာသေးတယ်ဒါဖြင့်ဒဂရမရေရှင်းတယ်ရှင်းအောင်ပြောကြပါစို့လို့ဆိုလို့ရှိရင်ဖြင့်လူမိုက်ကသုံးဘဝဆက်တယ်ဒါကအမြင်ပြတာနော်လူမိုက်ကဒါအမြင်ပြတာနော်ဒီဇာတိဘောင်ဘလောက်သုံးတော့မပြောနိုင်ဘူးဘဝဘာများတော့လားဆိုတော့အမြင်မှာတော့ပြန်ဘယ်ဘဝဆက်တယ်လူလိမ်မှာရတာဒဂရမရေမြင်နေတဲ့ဟောတာတိ့ဘောဟောတာတိ့စုဘောခန္ဓာ၅ပါးဒီနောက်ကပညာလိုက်ရတဲ့အတွက်အနာဂတ်ဘဝလာသေးလားဒါဖြင့်ဒကာဓမ္မလူလိမ်မာကနှစ်ဘဝနဲ့သတ်သိပရိစ္ဆေသမုပ္ပါဒ်ကနှစ်ခုနဲ့ရပြီးသွားလူမိုက်ကပြန်ပရိစ္ဆေသမုပ္ပါဒ်သုံးခုဆက်သွားတယ်လို့အမြင်အားဖြင့်ပြောလို့ရှိရင်ပဲဘာကလည်းမဟုတ်ဘူးလို့အမြင်အားဖြင့်ကိုရှင်းမနေဘူးသဘောပါကြဩလူမိုက်နဲ့လူလိမ်မာပါအထူးဆုံးဆိုလို့ရှိရင်ဒကာဓမ္မတို့ပရိစ္ဆေသမုပ္ပါဒ်သုံးခုဆက်ရင်နှစ်ခုနဲ့ပြရင်ရှင်းမလားသုံးခုဆိုရင်အဲနှစ်ခုနဲ့ပြသွားရင်အဲတော့ဘုန်းကြီးတို့ဘုရားတို့တတ်နိုင်တာကဟောဒီပြစ္ဆုတ်ဘဝဘဝနေပြီအနာဂတ်ဘဝမကူအောင်လို့တတ်တယ်ဒါဘုန်းကြီးတို့ဒါဝန်ရှိဒကာဓမ္မတွေကိုယ်ပိုင်ဉာဏ်လေးသုံးပြီးဒီကရာဒီဝိညာဉ်နောက်ကနေပြီးဒီကရာပညာလိုက်ရလို့ရှင်းရင်ချင်းသုံးဘဝတို့မကူးတော့ဘူးမဆက်တော့ဘူးဆိုတာမသေးကြလားခိုင်းတာဖြင့်ဒကာဓမ္မတို့လူမိုက်နဲ့လူမာပါအထူးဆုံးဆိုတော့လူမိုက်ကသုံးဘဝဆက်ပြီးရှင်းညာအတိတ်ဘဝဝိညာဉ်သင်္ခါရလည်းမရှိလားဗျာဒီခုဘဝခန္ဓာ၅ပါးလည်းမရလားခန္ဓာ၅ပါးရဲ့နောက်ကရပြီကရအနာဂတ်ကနာဥပါဒံကံဇာတိကရအနာဂတ်အကြောင်းတွေလုပ်တဲ့အတွက်ဇာတိကရမရဏဆိုတဲ့အနာဂတ်ဘဝတွေကိုဒါဖြင့်လူမိုက်ကဘယ်နှဘဝဆက်သုံးလူလိမ်မာကပါတဲ့နှစ်ဘဝနဲ့ပြတ်ထွက်သူကမောင်တို့ကျင်းနေကြနားလဲအောင်ပြောနေပါလေဒကာဓမ္မတို့သိသိချာချာမှတ်ချက်စမ်းပါဒါအလုံးနဲ့ပြရမယ်ဆိုတာလဲစောစောစီးစီးကတင်းယူပြီးမှတ်ထားတော့နော်ဒါဖြင့်ခင်ဗျားတို့ကစဉ်းစားကြည့်ပါတော့ဒီမှာဘုရားကတော့ဟောပြီတဲ့လူမိုက်ကတော့ဘွာတဲ့နောက်ဒုက္ခရတယ်အနာဂတ်ဒုက္ခရလူလိမ်မာကလူမိုက်ကလူလိမ်မာကအနာဂတ်ဒုက္ခမရဘူးဆိုတော့ဒကာဓမ္မတွေကိုယ့်အကိုမိုက်မှန်းလဲယနေ့တော့ပြန်မပေါ်လို့ကိုမဖြစ်တော့မပေါ်လို့ကိုမဖြစ်တော့ဥက္ကမောင်မဖြစ်တော့သူတည်မနေသေးလည်းရလို့ရှင်းတယ်လူကောင်းကကောင်းဖြစ်ရပါလေဆိုတော့အနာဂတ်ဘဝသူသွားဆက်မဆက်ဘူးလားအဲ့ဒါဘယ်ရဘယ်ထဲထွန်းလိုက်ပါဆက်သွားပြီဒါဘုန်းကြီးပြောတာမဟုတ်ဘူးနော်
ဘုန်းကြီးပြောတာမဟုတ်ဘူးဒကာဓမ္မတွေဘုရားပြောတာလားလူမိုက်ကနောက်ပြည့်တွေရှိတယ်ကွာပေါ်ကြနောက်ပြည့်တွေကနာဂဘုရားမကြဘူးလားလူတွေမှာနောက်ပြည့်တွေမလာဘူးကွာဆိုတော့သူကောင်းနေတဲ့ပုဂ္ဂိုလ်များဘယ်ထက်သွင်းကြဟောသွင်းနိုင်ရင်မတော်သေးတယ်နော်သွင်းတယ်လို့ရှင်ကိုယ့်ဟာကိုမိုက်တာမိုက်မှန်းသိတယ်သဘောကြလားသွင်းတယ်လို့ရှင်ဥပ္ပစ္စတို့တော့ဖြင့်ဒီလိုမနေနိုင်ပါဘူးစိတ်တော့ဖြင့်ဘုံပင်ကံလေးတော့ဖြင့်ကြိုက်ပါသေးတယ်ဆိုလို့ရှင်သူကအပန်းလာချိုးတယ်လူငယ်ကြောင့်ဝင်ပါအပန်းမချိုးတော့ဘယ်တော့ဝင်သွားပါလဲသဘောကြအဲ့တော့ဘုရားရှင်ကိုယ်တော်ကမြတ်ကြီးကကိုယ်ကဘာရပါဏိတသုတ်ဆိုပြီးကလာဤဒါနဝကသံယုပါဠိတော်ကြီးမှာကိုယ်တော်ရင်ဟောပြီးကလာထားတဲ့တွေ့တရားဓမ္မတွေလူမိုက်ကမြတ်တော်ကျင့်ကျင့်တယ်ကွာခန္ဓာငါးပါးပေါ်၌ကျင့်မလားလူရင်ငါကမြတ်တော်ကျင့်ကိုကျင့်တယ်ကွာခန္ဓာငါးပါးပေါ်၌လူမိုက်ကမြတ်တော်ကျင့်ကိုမကျင့်ဘူးရုပ်တော်တရားတွေနဲ့ဆက်သွားတယ်ကွာပေါ်ကြဒါကြင်ဒကာဓမ္မတွေဘုံဘဝတွေကိုလိုချင်တဲ့ဒကာဓမ္မတွေကိုရှင်းရှင်းနဲ့ဝန်းဝန်းပြောရလို့ရှင်းဖြင့်အခုဒေသနာအတိုင်းဘုရားတော်မူတဲ့အတိုင်းသစ္စာနဲ့ဝေဖန်တဲ့အတိုင်းဆိုရင်ဖြင့်ဘယ်ချက်သွင်းကြ။ကိုယ့်ကိုယ်ကိုသွင်းကြနော်။ကိုယ့်ကိုယ်ကိုသွင်းကြ။ဆရာဘုန်းကြီးကတော့ဒီဘုရားဖြစ်စဉ်ကိုပဲကြောက်ပြီးပြောတာပါပဲ။ဘုရားကတရားလူမိုက်กว่าနေရာကလူလိမ္မာกว่าဆိုလို့ဟောတော့ဟောတာပဲ။ဘုရားကိုတခါလဲဩငါဒီကမိုက်ချက်တန်သလားမတန်ဘူးလားဆိုတာတော့ငါဘုရားလည်းဖြင့်စဉ်းစားလိုက်တော့မှပေါ်လာမပေါ်လာဘူးလားဟုတ်ပါဘူးဘုရားဒီကလို့ခြင်းဘာဆိုကြမ်းဘာကြောင့်လဲဆိုတော့ဘုရားသခင်ကိုယ်တော်ကြီးရဲ့ရှင်းရှင်းပဲပြောလိုက်ဘုဘုရားဒီဘုရားဆိုတာများกว่าတဲ့ငါဘုရားရတဲ့ပုဂ္ဂိုလ်ဟာဘေကကအရမဘဝကောင်းတယ်လို့မချင်မှန်းဘူးပါဘူးတရားဓမ္မဘဝကောင်းတယ်လို့ဘယ်ကမှမချင်မှန်းဘူးတဲ့ကဲအင်္ဂုတ္တဘာလိတော်ရုပ်ဆံဒုက္ခနိဗ္ဗာန်အင်္ဂုတ္တဘာလိတော်မှာတရားဓမ္မကဘဝကိုကောင်းတယ်လို့ဘယ်မှငါမချင်မှန်းဘူးတဲ့နောက်လာမဘဝတွေလေဘယ်လိုလဲတော့ကောင်းတယ်လို့ဘယ်မှမချင်မှန်းဘူးတဲ့တရားဓမ္မလို့နိုင်ကြီးကြီးနဲ့ထောင်ပါကောင်းတယ်လို့ဘုရားကမချင်မှုဘူးကိုတော်မချင်မှုညာနဲ့တပည့်တို့ကကြိုက်တယ်။အတော်ကြီးခင်ဗျားတို့ရင်းနေပြလားဘုရားကဘယ်နဲ့လဲခင်ဗျားတို့ကဒါဖြင့်ခင်ဗျားတို့ကခဲ့တယ်ဘုရားပဲတိုက်တာပဲဘယ်လို့ဆိုကြပါဘုရားပဲတိုက်တာပဲဆိုရင်ဖြင့်မဘုံမတော်နိုင်တယ်လွဲပါအဲ့တော့ခင်ဗျားတို့ဂုံချင်းတူတဲ့ဘိမမိမရင်းချင်းဒါပဲတိုက်ပါအတုမရှိကိုယ်တော်ကြီးနဲ့သွားတော့ပြဲမလိုက်ပါနဲ့တောင်းပါမရသေးဘူးရင်းနေလားအတုမရှိကိုယ်တော်ကြီးတဲ့ခင်ဗျားနဲ့သူ့လိုပဲဖြစ်မှာလားအဲ့ဒါတော့သွားပြီးကြလားပြဲမတိုက်ပါနဲ့လို့ဒကာရမတွေကမေတ္တာရက်တိုက်တာသူဖျင်းရှိမှာသွားပြီးရှင်ဗျာဒီပန်းဒီဆွန်းဒီကုန်းကြောင့်ဆိုဘူးသွားတိုက်မတိုက်ဘူးလားတိုက်တယ်ဒီစားတိုက်တယ်ဆိုတော့ဓမ္မတွေပေါ်လာလားမင်းကတော့ဘဝများกว่าတဲ့ဘယ်ကကရမလက်ဖြစ်တဲ့ဓမ္မဘယ်ဘဝကောင်းတယ်လို့မချင်မှုဘူးပါဘူးမင်းတို့ကယူကျင်တာတော့ဖြင့်မကြနိုင်ဘူးဆိုတဲ့အိဗယ်ကမရောက်ဘူးလားဒါရင်လည်းဘုရားကဘဝကောင်းတယ်လို့ချင်မှန်သလားဘဝဒီတရောကိုယ်အတုကရံဝိရဓာတ္တပံကိုတရောကိုယ်ဘုံသုံးပါဆိုတာယူပကာမယူပအိုက်ပကာမဘုံယူပဘုံအိုက်ပဘုံအဲ့ဒီဘဝတွေဟာတဲ့အတုကရံဝိရတ္တပံနှောင်ရင်ကြတာကွာသဘောကြလားနောက်ပဲလူပြေပြန်ပြီးကြပြန်နှောင်ရင်လည်းကြတာပဲနတ်ပြေကြပြန်ရောမြမပြေကြပြန်တိုင်းဒကာရမတွေရောဘဝေအတုကရံဝိရတ္တဘောဆိုတဲ့ဓာတ္တပံဆိုတဲ့အတိုင်းဘုံသုံးပါးကိုထောင်သုံးခုလို့ငါသေချာပြောပါလေအဲ့တော့မင်းတို့ကမင်းတို့ကိုယ့်ဟာကိုကြကြံလို့ရှိရင်တော့မတတ်နိုင်ဘူးတော့ကွာတဲ့ငါတော့မချင်းဘူးဆရာဗျာဓမ္မတွေဘုံဘွားလိုခြင်းတဲ့ပုဂ္ဂိုလ်များဘယ်လိုဆိုကြပါမလဲ။နောက်ရင်လည်းကြပါရစီအောင်ဆိုတဲ့အိဗေရောက်မရောက်။ဒါပြန်သူများကြသူများကကြရင်လို့ကြရတာကိုယ်တိုင်လက်ဆောင်ကိုဝင်တာလားဆိုတဲ့အိဗေလည်းတစ်ခါစဉ်းစားရ
အတော်မဆိုးဘူးလားအဲ့ဒါကြောင့်ဗာလေးသူလူဗာလေးသူဣဒံမေပုံညာအာသောခေယဝါဟောတုဒါနလည်းလောက်ပါသီလလည်းလောက်ပါအကုန်လောက်ပါသူတော်ကောင်းလောက်ဘူးသေးသူစေလောက်ဘူးသေးအကုန်လောက်ပါဆိုတော့အာသောတရားပုံညာနိဗ္ဗာန်ကိုသာရောက်ရပါလိမ့်ဆိုတာကမလွတ်ပါရင်နဲ့ထောင်ကြတော့မခံပါနဲ့ရှင်းမလားရှင်းပါဘူးဗာလေးလုံးအာသောတရားကုံလာရောက်ပါလို့ဣဇာတကဓမ္မတွေရည်တည်ကြည့်ထားပါအာသောတရားကုံရရောက်ပါလို့ဤလားအာသောတရားကုံရအနိဗ္ဗာန်ပါပဲတနည်းအာသောတရားကုံုံပြပြီးဘူးမဟုတ်လား gain ဒါဖြင့်ဒကာဓမ္မတို့လူမိုက်ကထောင်ကြရင်လူလိမ္မာကထောင်ဖွက်တယ်ဟောရှင်းသွားပြီလားလူမိုက်ကတော့ဘုံဘုံမထောင်ကြီးမကြဘူးလားလူလိမ္မာကထောင်မလွတ်သွားဟောဒီကာမဟောတာလူပြည်မှာလူပြည်ဘုံဆိုတာကာမဘုံပေါ့မဟုတ်ကိုကြီးကာမဘုံကနေပြီးသူဥပဒနာလုံးလုံးလိုက်တော့မဉဏ်နေဆိုင်အောင်လုံးလိုက်တော့လွန့်သွားဘူးမလေးရန်ရရင်မလွတ်ပြီဘူးလားအဲလွတ်သွားတဲ့ကဲသူကထောင်မှလွတ်သွားလူလိမ္မာကရှင်းမလားလူမကြတော့ဒီထောင်ပြီးတော့ကာမထောင်ပြီးတော့ကိုယူပထောင်ပြောင်းယူပထောင်ပြီးတော့အယူပထောင်နဲ့သူပြောင်းရင်ပြောင်းလိုက်လေဒါကြောင့်ဘုံဆိုလို့ရှိရင်ဖြင့်ခေါင်းကပြောခဲ့တယ်လူလိမ္မာကမြမစရိယာချင်းကျင့်ပါလေမြမစရိယာမိုက်ကမြမစရိယာချင်းရှင်းမလားလူလိမ္မာကဘာကျင့်ကဲလူမိုက်ကမိုက်ကမြမစရိယာချင်းမကျင့်တော့ကြောင့်ဖန်ကြံကြတယ်ဘုရားတော်ကတော့ဆောင်းကြီးကြိုက်လားဆောင်းကလေးကြိုက်လားယူယူပြောကြကြပါဆောင်းကြီးနဲ့ဆောင်းကလေးဘုရားများအကြိုက်ကြတော့ကျင်းတော့ခင်ဗျားတို့တော့ဖြင့်သိပြီတော့ကနတ်ထောင်ကြိုက်ကြလားမြမထောင်ကြိုက်ကြလားလို့မေးရင်မင်းပြောကြအောင်ခုတော့ထောင်ဆိုတဲ့ဆိုင်းမုတ်ကလေးဆွဲလိုက်တဲ့အတွက်ဘယ်သူမှမကြိုက်ဘူးလို့ကောင်းရငကူလုံးကတော့လူချမ်းသာချမ်းသာလေးကဖုံးလိုက်တာနဲ့ကြိုက်တယ်နတ်ချမ်းသာဆိုတဲ့ချမ်းသာလေးလှည့်စားလိုက်တာမြမချမ်းသာဆိုတဲ့ချမ်းသာလေးကလှည့်စားလိုက်တာအဲ့ဒီချမ်းသာဘယ်သူလုံးလို့မေးတဲ့အခါကျတော့အဲ့ဒီချမ်းသာသေချာစဉ်းစားတော့လူချမ်းသာဆိုတာကဝေဒနာခန္ဓာဆိုတာနတ်ချမ်းသာဆိုတော့ဇမားချမ်းသာအဲဝေဒနာခန္ဓာကိုဒကာဓမ္မတွေကသေချာစဉ်းစားတော့ဝေဒနာခန္ဓာဟာဒကာဓမ္မတို့ဘာသစ္စာလဲမြေခမရတိတ်တာဒုက္ခသစ္စာပဲမှတ်ရှင်းမလားခမရတိတ်တာဟိုဖြစ်နိုင်ရည်ဒုက္ခသစ္စာဆိုရင်ရှောင်ရမှာဟုတ်ကွာဒုက္ခသစ္စာဆိုရင်အဲ့ဒါကနေဘယ်လိုဖြစ်နေကြ။ဩော်ဒါဖြင့်ခင်ဗျားတို့ကမောင်ထဲလမ်းသွားတဲ့ရင်နဲ့ဒူးနေပြီ။မောင်ထဲလမ်းသွားတဲ့ကျင်ကြီးကစွန့်စားခြေတော့နဲ့နင်းပြီးတော့ခန်းလေးနဲ့နင်းပြီးရိပ်မိပလား။ကျင်ကြီးကစွန့်စားခေါ်ရတဲ့မောင်ထဲသွားတာကိုဖြည့်ပြီလား။နင်းကနင်းပြီးတော့ကြောက်ကြောက်နင်းပြီးတာကခန်းလေးနဲ့နင်းပြီးတော့တော့သိတော့ဘူး။ရိပ်မိလား။ဘာနင်းမိတာလဲနင်းမိတာကရင်င်းနေမိတယ်ခန္ဓာနဲ့နေမိတော့တော်သေးရဲ့ဆိုတဲ့အိပ်ပဲမကြဘူးလားအဲ့ဒါပဲဒကာဓမ္မတို့ခမည်းတော်ဒီကားလေးဆိုလို့ရှိရင်ဖြင့်ဒီကားတော့ဖြင့်ကျင်ကြီးတဲ့မနှင်းပါနဲ့သူ့လည်းမနှင်းပါနဲ့တော့သဘောကျကျင်ကြီးတဲ့မနှင်းပါနဲ့သူ့လည်းမနှင်းပါနဲ့တော့လမ်းပြောင်းတာလိုက်ပါတော့မက္ခဗျမစရိယကျန်ဧကယမယံဘိက္ခုမက္ခောမက္ခင်နဲ့လမ်းလာလိုက်တော့ရှင်းမလားကဲဒါဖြင့်ဒကာဓမ္မတို့လူမင်းရဲ့လူတွေမှာဖြင့်ယနေ့ဘာရပဏိတတို့ဟောရတဲ့အတွက်မသနိုင်တို့မောင်ကိုတို့ဘုန်းကြီးများဒီအမဓမ္မခြေရှင်နဲ့နာသဘောကြပါလားဒကာဓမ္မတွေလည်းရှင်းအောင်ပြနိုင်တဲ့ဘုန်းကြီးတို့ခင်ဗျားတွေလည်းရှင်းနိုင်ကြပါလိမ့်မရှင်းနိုင်ဘူးလားလူမင်းရဲ့လူတွေမှာဘာသူလုံးกว่าဆိုတော့ပြိဿသမုပ္ပါဒ3မျိုးဖြစ်တာကပြိဿသမုပ္ပါဒ2မျိုးတည်းနဲ့သတ်သိမ့်သွားလိုက်လူတွေမှာဘယ်နဲ့ကြောင့်ဘုသိမ့်နိုင်ပါလိမ့်မလို့ဆိုတော့လူလိမ္မာကဥပဒနာရှိတယ်။သူကဥပဒနာမရှိဘူး။ဘာမှရ။ gain ရှိလာနဲ့မရှိတာဘယ်တော့กว่าသွားတယ်ဆိုတော့ပေါ်ရ။အဲဒါဘုံဘဝဆက်တာနဲ့နှစ်ဘဝနဲ့ပြတ်တာနဲ့ဆိုတော့အတော်กว่าသွား။မกว่าရဘူးလား။အဲဒါတွေညံလဲပြီးကြည့်တော့မှဒကာဓမ္မတွေဘုန်းကြီးကတရားဟောနေတာကဒီနေ့ကပြောခဲ့ပါတယ်ခင်ဗျားတို့နားထောင်ကောင်းဟောတာမဟုတ်ဘူးနော်။အိမ်ပြန်ပြီးအလုံးလုံးပါစေတော့ဆိုပြီးခေါ်တာရှင်းမလားဘယ်လိုသဘောနဲ့ဟောပါလဲဒက
ဘိမ့်ပြန်ပြီးဗြဟ္မစရိယအလုပ်ဆိုတော့မဲ့ပြန်ဖိုးခြင်းကျင့်ပါစေတော့ဆိုတော့စိတ်ဓာတ်နဲ့ဟောနေတယ်ဆိုတော့လေကိုယ်ကိုယ်ကိုသနာရင်လည်းလုပ်ပါဆရာဘုန်းကြီးကြည်ညိုရင်လည်းလုပ်ပါလို့ဆိုတော့လေခဏခဏပြောရကိုယ်ကိုယ်ဆရာဘုန်းကြီးမကြည်ညိုရင်လေခင်ဗျားတို့ကိုယ်ကိုယ်သနာရင်ပဲရှင်းမလားအဲ့တော့ကိုယ်ကိုယ်မသနာတဲ့ပုဂ္ဂိုလ်ဟာသုံးဘဝဆက်တယ်သုံးဘဝဆိုတဲ့ဒီဘက်ရေတက်နိုင်ရလားကိုယ်ကိုယ်မသနာတဲ့သနာတဲ့ပုဂ္ဂိုလ်ကဒီဘဝနဲ့ပဲဘာဖြစ်တော့ဒါဖြင့်ဒကာဓမ္မတို့ဩကိုယ်ကိုယ်ကိုသနာလို့ခင်ဗျားတို့ဒီကားလို့ရှင်သမင်းရှာကျွေးစိတ်နေဝယ်ရှင်ညာတော့လဲသနာရရောက်ကြရလားအနာဂတ်ဘဝဆက်မယ်ဆိုတော့အနာဂတ်ကဇာတိဒရာမရဏတွေဟာခင်ဗျားတို့ကိုယ်ပိုင်ပြည့်စုံမဖြစ်ရဘူးလားဖြစ်ပါဘူး gain ဒါဖြင့်ဒီကဓမ္မတွေကိုယ်ကိုယ်ကိုသနာတဲ့ပုဂ္ဂိုလ်မသနာတဲ့ပုဂ္ဂိုလ်ဆိုတဲ့ခုဘောလက်တင်စဉ်းစားပါလက်ရှိခန္ဓာ၅ပါးဝိပဿနာရှိရင်ကိုယ်ကိုယ်သနာလို့မှာလက်ရှိခန္ဓာ၅ပါးကိုကျွေးမွေးပြီးဒီကလာနေလို့ရှိရင်ဖြင့်ဩတလိ္ဆာနဲ့ချာကျွေးနေတာပဲလူတလိ္ဆာမှာမှတ်လိုက်ပြီနာနာတော့ပြောတာမဟုတ်ပါဘူးဖြစ်ပုံကြိုက်တာပြောတာပါရင်းပြီလားနာနာတော့ပြောတာမဟုတ်ပါဘူးဖြစ်ပုံတူလို့သာပြောတာအဲ့ဒါခင်ဗျားတို့ကတော့ဖြင့်ကိုယ်ကိုယ်ကိုသနာရင်ပါလို့ရမယ်။အဲမဂ္ဂမြမစရိယကျင်းစာလို့ဒိဗ္ဗေရာဓမ္မတွေနားလည်မှုရှင်းရှင်းပြောလို့ရှိရင်လက်ရှိကံငါးပါးဥပဒနာရှုပေါ်ကြ gain ဒါဖြင့်မရှိပါဘူးဒီကံငါးကြီးပဲခင်ဗျာဒီကံငါးကြီးပဲကျူးမယ်ဒီကံငါးကြီးပဲဆွဲလောက်မယ်ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့တိရိစ္ဆာန်လည်းမနဲ့မိုးလင်းလာလို့ရှိရင်သူ့ကိုယ်သူပါလို့သူရှာကျွေးတယ်သဘောကြလားတိရိစ္ဆာန်လည်းပါခင်ဗျားတို့ကမဂ္ဂပြမစရိယာချင်းမကျင့်ဘူးမကျင့်ရင်ဘာလုပ်နေတော့မင်းမနဲ့ပြောရှာကျွေးတယ်လို့လို့မကျင့်ရင်ဘာလုပ်နေရှာကျွေးတယ်ရိုးရှာကြလားလူရှာကျွေးကြလားဟာဖူးရင်ဆူလို့ဗျာကျင့်ကြည့်ကြလားအဲလူတောင်ရှာကျွေးနေသေးတယ်ဆိုတော့ကဘုန်းကြီးကတော့တိရိစ္ဆာန်လို့မဆိုလိုပါဘူးဖြစ်စဉ်ကြိုက်တာတခုကပြောပြတာပါရင်းပြီမလားကဲဥက္ကမကြီးဒီမိုက်နဲ့ဒီလိမ်မှာယနေ့တော်တော်ထူးလားအလာမာတူညာဆိုတဲ့သံဃာစကားပတ်ကြတော့လူမိုက်ကစကားမကနိုင်လူလင်မာကစကားကနိုင်တယ်ဆိုတော့အခုအချိန်ဆရာဘုန်းကြီးကလည်းပြောဆိုနိုင်တဲ့အချိန်ဘုန်းကြီးတရားဓမ္မတွေသဘောကျကြနားထောင်နိုင်တဲ့အချိန်ဒီချိန်ွယ်သွားလို့ရှင်းရှင်းခင်ဗျားတို့တဏ္ဍာမှာဖယောင်းမကွန်းတော့ပါဘူးဘလို့ကြောက်ရကောင်းဒီမဂ္ဂပြမစရိယာလေးွယ်သွားရင်မောင်းဆန်းနိုင်မောင်းကိုသွားပြီဒီဘက်တန်းတန်းမသွားဘူးကောင်းပါဘူးဒီမဂ္ဂပြမစရိယာပဲจิตတို့မှာနောက်ဒုက္ခသိမ့်တိတ်တာကဒါပဲရှိသဘောကျလားနောက်ဒုက္ခသိမ့်နေတာကဘာလဲမဂ္ဂပြမစရိယာဆိုတာပါဠိလိုသုံးတာရှင်းရှင်းဥပဒနာရှိပါလို့ပြောတယ်သဘောပါကြ။ဒါဖြင့်ဒကာဓမ္မတွေယနေ့တရားတွေ။အော်လူမိမာနဲ့လူမိုက်တွေ။တို့သံဃာရှေခဲ့တာဘာကြောင့်ပါလို့မယွန်းလို့ပေါ်ကြ။တို့သံဃာရှေခဲ့တာမယွန်းလို့။အခုမကြွသေးတာမယွန်းလို့။ဒါဖြင့်အခုမဂ္ဂပြမစရိယာကိုကျင့်လိုက်လို့ရှင်းဒကာဓမ္မတို့လူလိမ်မာတွေမတက်ဝင်ဘူးလား။ပေါ်ကြ။ဒါဖြင့်ခင်ဗျားတို့ဒီအဲဒီကိုခင်ဗျားတို့စိုက်ပါကြလို့မြဲတဲ့ခါကျတော့လူကုန်နေတော့ဖြင့်ဘုံဝင်ပြောရမှာပဲတပည့်တွေကဘဝဆက်တာတော့မကြိုက်ဘူးဗျာလူကုန်နေမှာပြောမှစကားနော်အိမ်ရလာပြီဒီမှာဖြင့်ခင်ဗျားတို့အဒီသာဒီသမီးဒီမီးဒီမြင်းတော့ခက်ပါသေးတယ်သိတော့သိချက်ပြန်မရှိဘူးလာပြီခင်ဗျားတို့ကမလာဘူးလားလာသိတော့သိချက်ပြန်မရှိဘူးဆိုတော့နင်တို့ဆွဲတဲ့တဏှာဥပါဒံနဲ့ငါတရားလိုက်မယ်ပြောတယ်နင်တို့ဆွဲတဲ့နနာဥပါရနဲ့တရားလိုက်မယ်ဆိုတော့မစွေရင်နဲ့မစွေရင်နဲ့နင့်ကြောင့်ခွေးဖြစ်ပြီးသားမှတ်ပြီးတော့ဟုတ်ဘူးလားနင့်ကြောင့်မနဲ့တုံးဘုရားမအေးကြည့်ပါလားသရပါဒကြောင့်ကသူသားခင်လိုက်တယ်နဲ့ခွေးတော့ဖြစ်မဖြစ်ဘူးသရရဲ့ပစ္စည်းခင်နာနဲ့ဘာသွားဖြစ်ခွေးသွားဖြစ်တာပဲတရားဓမ္မတွေဒါကြောင့်ဘုန်းကြီးကခဏခဏပြောတယ်ခင်းဆိုတဲ့ခါခွေးရောက်နေရေးရတာပဲနောက်ကနောက်ဖြစ်တဲ့ခွေးလည်းခါဝေးရောက်နေရတာပဲမင်းတို့ဒီအနည်းတော့သိမကတ်နဲ့ခါဝေးရောက်နေတော့မဖြစ်ချင်နဲ့ပြောရဲဘူးလားပြောရဲခင်ဗျာနဲ့ရရတော့ခါဝေးခွေးပါနဲ့ရသံဃာကြီးတော့ရေးသားနဲ့ခင်ဗျားတို့ကြာ
သမမစ်တွေပြီးတော့ခင်ဗျားတို့ကခဲ့နေတာခဲ့တာနဲ့ဓမ္မတော်ဟိုဒီဥစ္စာဖြင့်ဒီဘက်ကဆောင်းလားဒီဘက်ကရှောင်းလားဘာကိုဒီဘက်ကဒီဘက်ကရှောင်းလားအဲဒါဘုရားရှောင်ရမှာတော့ဆရာကောင်းကြီးကတော့ဟောတာတရားဓမ္မတွေဒီဘက်ကပြိဿသမုပ္ပါကရှောင်လန်းပြိဿသမုပ္ပါညာကပြင်ဆောင်လန်းပြိဿသမုပ္ပါဒါပဲတတ်နိုင်တယ်ဘုန်းကြီးတော်ဝန်ကမပြောဘူးလားဒါပဲတတ်နိုင်တယ်လို့ဘုန်းကြီးဓမ္မတွေကအလေးစားပဲပြောနေတော့ဟောအရှင်ဘုရားကလည်းဆောင်လန်းကြီးပြောနေတယ်ခင်ဗျားတို့ကခင်ဗျားတို့ကခင်ဗျားတို့ကစင်ကြက်တက်တော်မလို့နော်ဆောင်လန်းကြီးပြောနေတယ်ဘာစားမလို့ဘုန်းကြီးလာရတော့ဘာသာမဆိုတော့ကိုယ်ကရှင်းလန်းလိုက်ပါတော့မယ်ဘာသာမဆိုတော့ဒီခန္ဓာကြီးကိုသူအမှန်မှန်မြတ်ပြီးကျွေးခြင်းဒီခန္ဓာတဏ္ဍာမလာဘူးလားလားခန္ဓာဆွဲလိုက်နဲ့ဥပါဒခန္ဓာကိုအာထုံးမဲ့ကာယကံမရှိကအဲ့တော့ဘာသာမလို့တလုံးမွေးလိုက်လို့ရှင်းရင်ဒီအရဟံတို့ဘာသာမဆွဲလိုက်ဘူးကျွေးတာထွက်လာတာတလုံးကြီးကလားဘာသာနဲ့ထွက်တာဘုရားတရားဥယုံရှိတယ်အမှန်ဆိုးပါမဆိုးလိုက်ဆိုးတယ်အဲ့ဒါဘုန်းကြီးကကြားလိုက်ကြလို့ဆိုမလားကိုယ်တန်ထွက်တာကဒီလက်ဆိုးသေးတယ်ကိုယ်တန်ထွက်တာဒီလက်ဆိုးတော့အဲ့တော့နာလဲနာပြီးကြလားကဲခွေးမူတော့မလိုက်ပါဘူးဟာဖះမူလိုက်ပါတော့မယ်ပြောင်းရပါတယ်ဘုရားကြာခွေးမူတော့ကဲဖះမူပဲလိုက်ပါရမယ်ဆိုတော့ဘုရားကြည်ညိုလို့လဲရမှာလားကိုကိုသနာလို့လဲရမှာအဲ့ဒါကြောင့်ဘုရားသခင်ကိုရမေကြီးကွာတဲ့ပဏာကပါဠိတော်များဟောလိုက်တာဥက္ကမောသိသနာကြကောင်းပါအသိကြည်ညိုကြကောင်းမယ်နော်မာဘုရားကွာတဲ့မင်းတို့ဒီဘိษွေကောင်တယောက်ဖြစ်ကပြောတယ်ဆိုပြီးတော့ဒီစကားယုံကြည်ရင်တော်ပါပြီတဲ့မာဘုရားကမိษွေကောင်တယောက်ကတို့ကိုပြောနေပါလားလို့ဒီအနာရဲ့ပုဂ္ဂိုလ်တွေကယူရင်မဲ့တော်ပါပြီတဲ့မိษွေကောင်တယောက်ကပြောတယ်ရှင်တော်ပါပြီဒါလို့ရှင်ဘုမ။ကဲဒီတဲ့စကားအောက်ချရဲ့ရှိသေးရဲ့ကျေးဇူးတော်ဆုံးဂုံမွန်နန္ဒရေသာထားသမအောင်မယ်မိษွေကောင်တယောက်ကဟောဒီလိုဆုံးမရှာတယ်ဆိုပြီးလိုက်နိုင်တော်ပါပြီရန်သူဖြစ်တဲ့ဒီဘက်ကသုံးဘဝဆက်တာကိုတော့မင်းတို့မလုပ်ပါဘူးသဘောကျနှစ်ဘဝနဲ့ပြတ်တာကိုတော့လို့ရမှာပဲဆိုတော့ဘုရားစကားလည်းကာရမလို့မကုန်သေးဘူးလားရှင်းပြီနော်မိတ္တဝဒါယသမှုရာသရသမာတပတ္တဝရာယမိတ္တဝဒါယဆွေမျိုးမိတ်ဆွေမျိုးကြီးမိတ်ကောင်းကြီးတစ်ခုပြောတဲ့စကားကြီးဝဒါယသမှုရာသရသမင်းတို့ဟောမိတ်ဆွေကောင်းကပြောတဲ့စကားမျိုးဒီချင်းချင်းအဘောကြမိတ်ဆွေကောင်းကပြောတဲ့စကားမျိုးရန်သူဖြစ်နေတော့မကျင့်ပါနဲ့ဆိုဒီဘက်လမ်းလိုက်ရင်သူရသဘောကျဒီသုံးဝဆက်တဲ့လမ်းလိုက်ရင်အဲမိတ်ဆွေပြင်းနဲ့ကျင့်ညာမယ်ဆိုသူပြောတာကြီးကတို့မိတ်ဆွေကောင်းကြီးကပြောတာဒါလို့ရမယ်လို့ဆိုရင်မဲတော်ပါပြီတဲ့ဆိုတော့ဒီတဲ့စကားချော့သေးရှိသေးရလားဟိုကိုယ်တော်ကချော့ရင်ချော့တပည့်တွေကဘဲတရားအောင်မယ်ဆိုဝေနာပြည့်စရာတဏှာတဏှာပြည့်စရာဥပါဒနာဘဲဤတိုက်တာပဲမတိုက်ဘူးလားအဲ့ဒါခင်ဗျားတို့ကသံမင်းရလူပဲတိုက်တာလားသူမရှိတဲ့ပုဂ္ဂိုလ်ပဲတိုက်တာလားဘုကမောတော်ပါမလားဗျာမတော်တော့တရားတော်မှသူဝိနည်းကပဲတဏှာကချော့အောင်တော့ဘောနဲ့တဘောရနဲ့နိဗ္ဗာန်ရောက်မှာမဟုတ်ဘူးအဲ့ဒါနဲ့ဒီကြောင့်ပုံညာအာသောခရံဝါဟောတုဆိုတဲ့ဥစ္စာကြားရမြင်းင်းဗာမြဖြစ်နေမယ်သူအဲ့ဒါနိဗ္ဗာန်မြတ်ပြီစကြလေးဟာနင်းနိုင်နေမှာနေတော့ဒါတွေထည့်ပါအောင်လားဆိုတော့ရောက်ဖို့ပြေးပါအောင်လားဒီဘက်ဘဝတွေတွေ့ရအောင်ဆိုတဲ့အိဗယ်မရောက်ခွဲရောက်အဲ့ဒါရအောင်လေကျင့်တာပေါ့သဘောကျမင်းနဲ့ဘုရားရအောင်လေကျင့်လိုက်တာပေါ့ဒကာရမတွေဒီဘဝမရနောက်ဘဝသိချာရတာကျင့်နေတာသိပြီရှင်းကြလားဒါပြန်မတော်နဲ့အေးမောင်ကိုတို့လူမိုင်းနဲ့လူလင်မှာချူးကြပါလားကွာအကျင့်မဟုတ်သေးပါဘူးတရားဓမ္မတို့အသွားလမ်းစဉ်ကိုပြတော့ရှိတယ်သဘောကျလူမိုက်ကဘယ်နှဘဝဆက်တုံးအနည်းဆုံးသုံးဘဝလူလင်ကကနှစ်ဘဝနဲ့ပြတ်ဘာထူးသွားကြုံနေတော့လူလင်ကမက်ကပြန်ခန္ဓာနောက်ကပညာလိုက်ဝါမက်ကပြန်မှခရိယချင်းရှင်းမလားခန္ဓာနောက်က
ပညာလိုက်လိုက်တယ်တွေ့တဲ့ဒကာရမတို့မက္ကပြမစရိယာကျင့်မှန်သွားတယ်ရှင်းမလားလူလူမှာလူမိုက်ကတော့မက္ကပြမစရိယာအကျင့်ကိုမကျင့်မင်းနဲ့ကိုယ်ကိုယ်ပဲပြစ်ထားလို့ဖြစ်ဘူးကိုယ်ကိုယ်ကိုရှင်းမကိုပြင်းမကောလူ့ဘဝတောင်းအပ်တယ်အမှန်တရားရှုပ်လို့ပါလေခင်ဗျာရေးကြည့်ပါလားအဲ့ဒါကြီးကသိရှုပ်တယ်ဒကာရမတို့မရှုပ်ဘူးလားအဲ့ကိုကိုခင်လို့လားမခင်ဘူးခင်လို့ပေါ့ဗျာနော်ခလုံးမကြည့်ပါဒီနေ့သူမကြည့်ပါဒီနေ့ဟုတ်လားဒီနေရာကပေါင်းလို့ရှိရင်ဒီနေရာကပြောက်ပြားဒီနေရာနာမပေါက်ပြားဒီနေ့အကရှိဒီနေ့ကိုကိုကိုသိခင်ကိုကိုခင်တော့ခန္ဓာကခင်ခန္ဓာနောက်ကအခင်လိုက်အခင်လိုက်တော့ဆွဲလန်းလိုက်မလိုက်ဘူးလားဆွဲလန်းလိုက်တဲ့အထုံမှုအထုံမှုလိုက်တဲ့ခါကျတော့ဟိုဘဝဇာတိဇရာမရဏရမရရှင်းရပါလားအဲ့ဒါမက္ကပြမစရိယမကျင့်တဲ့ပုဂ္ဂိုလ်ဒီအ ਨੇ ဆုံးကုန်ဘဝဆက်အများဆုံးတော့ဖြင့်မရေတွက်နိုင်ဘူးတပည့်ကြအ ਨੇ ဆုံးတော့ဖြင့်မက္ကပြမစရိယညင့်ကျင့်တဲ့ပုဂ္ဂိုလ်ကတော့ဖြင့်တရားဓမ္မတို့တခါသေးတာမှတ်လိုက်ပါတော့ဒီဘဝကနေပြတ်သွားပြတ်ဘူးလားဟာပါရီပြတ်ပါလိမ့်မလို့ဆိုတော့ဘုရားဗာသက်စားတယ်ဩလူလိမ္မာမြားဒုက္ခသစ္စာဆက်သိမ့်တယ်ရှင်းညာလူမိုက်ကဒုက္ခသစ္စာကိုအယယူတတ်မကွာချာလူမိုက်ကဒုက္ခသစ္စာကိုလူတွေကတော့ဒုက္ခသစ္စာကိုပြမလုပ်ပဲဆိုဝါဇာသိမ့်ပလိုက်တယ်ဆိုတော့အကျင့်ပေါ်မှာမှီတယ်ဆိုတာသိကြရကြအဲ့တော့ခင်ဗျားတို့ဒီအကျင့်တရားကိုလည်းမပါလို့ရှင်လုံးဝမပြီးနိုင်တဲ့သဘောပေါ်ဒကာဓမ္မတွေရှင်းကြဒါဖြင့်ခန္ဓာနောက်ကပါလိုက်ရမလို့အဲလူမိုက်ကတော့ခန္ဓာနောက်ကတဏှာလိုက်သဘောကြလူလိမ္မာကတော့ခန္ဓာနောက်ကပညာလိုက်တယ်ဆိုတော့သိကြကြဩဒါဖြင့်ပညာဒီကားလို့ဆိုလို့ရှိရင်ဒကာဓမ္မတို့ဝိပဿနာပညာမဲ့ပညာကိုဆိုသည်လို့သိသိချာချာပဲမှတ်ပါတော့နော်အဲ့တော့ဘုန်းကြီးတို့ဒကာဓမ္မတွေနိုင်တဲ့ဒီလိုမှပြောပေးမယ်လူဆိုပေးမယ်လူမရှိလို့ရှိရင်ခန္ဓာနောက်ကပညာလိုက်ရမယ်တဲ့ဆိုတော့လည်းမကြဘူးတော့ကြဘူးကြပါခန္ဓာနောက်ကတဏှာလိုက်တာတော့မိဘရေရောဘုံလို့လမ်းကိုဖုံးနေခန္ဓာနောက်ကတဏှာလိုက်တာတော့လမ်းဖုံးနေတယ်ဆိုတာသိကြကြဒါဖြင့်ခန္ဓာနောက်ကပညာလိုက်ပါလို့ဆိုတော့ဘုရားပေါ်မှာတစ်ခါတခါပေါ်တာရှင်းညာလားပူဇော်ရင်ခန္ဓာနောက်ကပညာလိုက်ပါဆိုတာဒါဖြင့်ခင်ဗျားတို့ဒီဘုရားအိမ်မှာညာရဲ့ညာရဲ့ဥစဉ်ပေါ်ထားပြီးပညာမလိုက်ပဲနေတာခင်ဗျားတို့ဘုရားမပွင့်တယ်လို့ဖြစ်သဘောကျဒါဖြင့်လုတ်ဖြစ်အောင်လုတ်ပါအရှင်ဘုရားအရှင်ဘုရားပေးထားတဲ့တရားအတိုင်းတပည့်တော်ဖြင့်မက္ကမြမစရိယာချင်းသိနေပါပြီဗျာအရှင်ဘုရားဒီဒီခန္ဓာသတိပြီးနောက်ခန္ဓာမလာကြလို့တပည့်တော်လည်းအရှင်ဘုရားပေးတဲ့ဤတိုင်းဒီကန္နာစိတ်တိုင်းပြီးနောက်ခန္ဓာမလာတဲ့မက္ကပြမစရိယာကျင့်ကျင့်နေပါပြီဖရာတို့ဖရာရှိခိုးတဲ့ကောင်ကလည်းရှိရှိခိုးပြီးအဲ့ဒါလေးလျှောက်ပြီးတော့မှခင်ဗျားတို့သူ့ချိန်မှာသူ့ချိန်တဲ့အထိုင်နဲ့ထိုင်လိုက်တော့သူကလည်းမကြိုက်ဘူးလားဘဝကငါလက်ဖြစ်တယ်လို့မချိန်မှန်းဘူးတဲ့နောက်ဘဝဘဝလေးကိုဘယ်ဘဝလက်ဖြစ်တယ်လို့ချိန်မှန်းတယ်ဘယ်ဘဝကောင်းတယ်လို့ငါလက်ဖြစ်တယ်ကိုမချိန်မှန်းဘူးတဲ့မဆုံးနိုင်ဘူးသဘောပါရဲ့အဲ့တော့သူကဘဝမုန်းတဲ့ကိုယ်ကြီးကသူတို့ကဒီဘဝပြင်နောက်ဇာနောက်ဘဝမလာလို့ချင်းဇာသိမ့်တဲ့အိဗယ်မရောက်ဘူးလားအဲ့ဒါသူကြိုက်တဲ့အလုပ်ကိုသူတို့လုပ်တာမကြဘူးတပည့်ကဒီဘက်ကကသူမကြိုက်တဲ့အလုပ်လုပ်ရမကြဘူးလားအဲ့တော့သူတို့ကအရှင်မြတ်ကိုယ်ကိုယ်ပိုင်ရှိကပိုင်ဖြစ်အရေးရှိကဲတော်မူပါဖေရဘုရားမှာတော့အာကိုရာတပည့်တွေကမရှိပါဘူးဖေရခင်ဗျားတို့ကအဲ့ဒီကြတဲ့လောကတွေများလုံးနဲ့များလုံးလားခိစ္စရေကြောင့်လားလူမာရရှိလာမယ်ဆိုလို့ရှိရင်မရှုံးကုန်ပြီဘောနာမိလောင်မဟောနာရမြတဲ့ဟောနာသုံးကြတယ်ဆိုလို့ရှိရင်ဖရာကိုရှိကကုန်ပြီအရင်ရှိကတည်းကတူရဲ့အင်းမတော်အာဟုတဲ့လေးပဲမရဘူးရရအဲအာဟုတဲ့လေးပဲရောက်လို့ရှိရင်ဖြင့်သူကဘာကြိုက်ကြရုံဒီကိုယ်တော်ကြီးကသူ့ကိုအာဟုလို့ရှိရင်သူကြိုက်တာတို့လို့ရမယ်ဆိုတော့ဒကာရမကခရီးပန်းလာတဲ့ပုဂ္ဂိုလ်ကဟုတ်တယ်မောင်ကိုတို့ရေကအရေးကြီးဆုံးလို့ရှိတယ်သူဓမ္မပေးမှလည်းရေပေးမှလည်းဘယ်ကြိုက်ဒါဘုရားရှင်ကိုယ်မြတ်ကြီးကလည်းရေကြီးပါကြိုက်တယ်ဆိုတော့မက္ကနမစရိယဘုံဘွားပြတ်တယ်လို့သူကြိုက်အဲ့ဒါသူကြိုက်တဲ့ရေကိုပေးတယ်သဘောကျလားပါတယ်တော့
မက္ကဗိမာသရိယာချင်းဆိုတာခန္ဓာငါးပါးဖြစ်ဖြစ်ရှိတယ်လို့ပေါ့ဗျာသူကြိုက်တဲ့ရေကိုပေးလို့ရရှင်သူအမှန်ဝါမဲ့သူကကြိုက်တာရေခဏတော့ပေးတာခမင်းဆိုတော့အော်ဒီချမ်းလားရေမီလားဒါရင်ဘယ်နဲ့လောက်ကြမလဲရေကြိုက်တဲ့ကိုရောကြီးဟုတ်လားရေပေးတယ်လို့ကျတော့သူကလည်းရှင်းကြိုက်တဲ့ကိုရောကြီးဘုရားဓမ္မတို့သံဃာပြတ်တာကိုကြိုက်တဲ့ကိုရောကြီးဖြစ်တယ်ကြောင့်ကျတော့ကြိုက်တယ်လို့လို့ပြန်ရင်ရှင်းမလားအဲ့တော့ဓမ္မံပြောင်းနေပြီဆိုတဲ့အိဗယ်မရဘူးလားလူတန်းနဲ့ပေးတဲ့ကန်းတဲ့ခါမှလည်းကိုရောကြီးကအာဟောကုံနာကြိုက်တော့ကြောင့်ဘုရားဓမ္မရဲ့အာဟောကုံနဲ့လို့ပဲလို့ပြန်ရှင်းမလားသူကမက္ကဗိမာသရိယာချင်းကြိုက်ပြန်တယ်ဆိုပြန်တော့လည်းဘာလို့ပြန်အဲ့တော့ဘာတဲ့ငါတယောက်တည်းနိဗ္ဗာန်ယူသူမေရာရသေးဖြစ်ခဲ့ရပါတယ်မင်းတို့ငါစကားငါတော့နေမယ်ငါကဲတင်တဲ့စေတနာတွေနဲ့အများကြီးကဲတင်ခြင်းပြီးမင်းတို့ငါစကားငါတော့နေမယ်ဆိုတဲ့သဘောမျိုးနဲ့ငါဒီကလေးတင်ခြင်းနဲ့ကဘာသိစေခံပြီးပြန်လာတာမင်းတို့ငါကြိုက်တဲ့ရကရေးမင်းတို့လည်းဟောဒီရေးကိုပဲမင်းတို့ကလည်းပေးမင်းတို့လည်းတောက်အသိပဲဒါရမရဘူးလေရဘယ်လိုကြောင့်ဘုရားဓမ္မတို့ဒီလောက်ကိုမလို့မဖြစ်တဲ့တဲ့သွန်းမြောင်သွန်းပါဆိုတာကိုလည်းမတိုက်တွန်းတယ်ခူလားတိုက်တွန်းနိုင်အဲ့တော့ဘုန်းကြီးပြောတဲ့ကောင်များသလားတရားဓမ္မတွေကပေရာလွန်သလားဆိုတာစဉ်းစားပါဦးနဲ့ခင်ဗျားတို့ကပေရာလွန်တယ်လို့ဘုရားကမက္ကမြတ်မစရိယာလို့သိကြတယ်ငါပူဇော်တာကွာတဲ့ဓမ္မအမှုဓမ္မပတိပတ္တိနဲ့ပူဇော်တာအပြည့်ဆုံးမှာကြိုက်ကျင့်မှုနဲ့ပူဇော်တာကိုငုတ်တော်မှာလည်းဒီတိုင်းလာပါတယ်ဗျာဓမ္မတို့ကဲပေါ်ကြဒါဖြင့်ကိုကိုသနာရင်လည်းပဲကျင့်ကျင့်ရမယ်အဲကိုကိုမကနာလို့ရှင်သုံးဘဝဆက်ပြီးဒီကံလာနေတဲ့အလုပ်ကိုလုပ်ရုံနဲ့တပည့်ကြအဲ့တော့လောကမှာကိုကိုမှမကနာတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဖြင့်ဒကာဓမ္မတို့ခက်ပြီနော်အယူမှအကြီးစားဖြစ်ပြီမဖြစ်ဘူးလားဖြစ်လားခဲတယ်ဘယ်နဲ့လုပ်ကြမေတ္တာဓမ္မစရိယာချင်းကျင့်တော့ဒါပဲပုဂ္ဂိုလ်ရဲ့သွင်းညာနော်သနာတဲ့ပုဂ္ဂိုလ်လားမသနာတဲ့ပုဂ္ဂိုလ်အဲပုဂ္ဂိုလ်သနာလို့ရှိရင်ဒီပြင်လောက်ကာဏတိရာတွေလုမေတ္တာဓမ္မစရိယာကိုလက်မှတ်နိုင်ရှင်းမလားကဲမေတ္တာဓမ္မစရိယာဟိုဟာတွေသနာကြီးနေမှာဆိုလို့စွန့်ရသေးတယ်မတော်ဟိုဟာတွေသနာကြီးနေမှာဆိုလို့စွန့်ရသေးတယ်ဆိုတော့သဘောကျတိန်တစ်ခါကလေးကိုယ်ဆောင်ရတယ်ဒကာဓမ္မတွေခုနှစ်အဲသလလေးပြင်းအဆက်ကြီးဆောင်ရသေးတယ်ဆိုတော့ဒီကြံတဲ့အာယုန်နဲ့ဖြတ်တယ်တဘောကြကြံတဲ့အာယုန်နဲ့ဘာလို့ ਆ ဖြတ်ရတာဆိုခဏတောထွက်တယ်တဘောကြသူကတော့ယရိပြဖြတ်ရှင်းကြဘုရားကလည်းဉာဏ်ကတော့ဒါပြန်ဘုရားခင်ကိုရမေကြီးကယနေ့နိုင်ရဲလဲသိတယ်နဲ့သူဘုရားကမက္ခဗိမာသရိယာချင်းချက်မှန်ကိုသူမပြောရမပြောရတာတရားဓမ္မတွေကအော်သူမိုင်းတဲ့လူတွေကဘာချူးဆုံးဆိုတော့မက္ခဗိမာသရိယာချင်းကျင့်တာနဲ့တတလာရနဲ့ထူးခြားလူငါကလူမိုက်ကလားခန္ဓာနောက်ကတဏှာလာရခန္ဓာနောက်ကပညာလာရဆိုတော့သဘောတော်တော့ပါတော့ပြီခန္ဓာနောက်ကပညာလာရင်ခန္ဓာနောက်ကတဏှာလာရင်လူမိုက်ပဲဆိုတာသိကြကြအဲ့တော့ကိုယ့်ဟာကိုယ်ကအလုံးမလုံးသိလို့ရှိရင်ခန္ဓာနောက်ကတဏှာလာအလုံးလုံးနေလို့ရှိရင်ဒါဖြင့်ခင်ဗျားတို့မိုက်ချင်ရင်မှာရင်တော့ကွဲရလားခန္ဓာနောက်ကပညာလာရင်လိမ့်မှာချင်ပေါ့ဗျာခန္ဓာနောက်ကနေပြည်သာကြီးပဲလို့ကျွေးမယ်ဒီသားသမီးပဲလို့ကျွေးမလို့ရှေ့ကြီးခက်ပါသေးရဲ့ဆိုလို့ချင်းခန္ဓာနောက်ကပါလာတယ်အဲ့ဒါအဲ့ရတဲ့ဖြင့်မိုက်တဲ့အမိုက်ရှင်းမလားဒီဟာကောအဲ့ရတဲ့ဖြင့်လိမ့်မာတာအဲ့ရတဲ့ဖြင့်တယောက်တည်းမိုက်နေတယ်ရှိသေးမရှိဘူးလားဩဒီသားကလည်းငငယ်သေးသမီးကလည်းနေရာမပြသေးနဲ့ကိုယ်တကယ်မလုံးမောက်သေးနဲ့ခက်ပါသေးတယ်ဆိုပြီးကလာခန္ဓာနောက်ကခန္ဓာနဲ့ပတ်သက်ပြီးကလာခက်ပါသေးတယ်ဆိုတဲ့ဒေါသဒေါကပိဋိဝါတွေမလာဘူးလားပညာလာသေးရလားဒါဖြင့်တရားဓမ္မတို့ကိုယ့်အကူကမိုက်ချိန်နဲ့လိမ်မာချိန်ကွဲရလားခန္ဓာအတွက်ခန္ဓာအတွက်ဖြစ်ပြမတွေးမိလို့ရှိရင်မိုက်ချိန်ဖြစ်ပြတွေးမိလို့ရှိရင်အဲ့တော့ဘုန်းကြီးကဒီတရားဓမ္မတွေအင်းကြလိမ်မာမှလိမ်မာပါမလားဆိုတော့လိုက်တော့မစစ်တော့ကိုယ်ဟာကိုဆုံးပြချက်ချရင်းနေဗလားဘယ်လိုလုပ်ကြမလဲအဲ့ဒါဖြင့်ယနေ့ကိုယ်ဟာကိုဆုံးပြချက်ချတဲ့တရားနဲ့သိကြရဘူး